ပြည်မြို့ရှိပေါက်ပင်ကြောင်တိုင်ပဒီကုန်းမြို့နယ်အတွင်းမှာရှိတဲ့ဇီကုန်းလေးကျေးရွာတက်ကဲချင်းကုန်းကျေးရွာနဲ့ပန်းတောင်မြို့ကမကြီးစုကျေးရွာတို့မှာအဝေးစီးတွင်းနဲ့ရေလောင်ခံတွေကိုဆောက်လုပ်လုပ်ဒဏ်ခဲ့တာပါ။ တာတုံးရေကန်လူတန်းပွဲအခမ်းအနားကိုအခုနှစ်ဇူလိုင်လ19ရက်နေ့မှာကြာအောင်တဲ့63နှစ်မြောက်အာဇာနည်နေ့မှာနာရေးကူညီမှုအသင်းက45ကျေးရွာတွေကိုတွားရောက်ပြီးကျင်းပပြုလုပ်ခဲ့ပါတယ်။